အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ရှင်ဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့အိမ်ပေါ်ထားတာမကြိုက်တဲ့ယောက်ျားမဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ကျမကတော့အစီအစဉ်တင်ဆက်သူအဲနာပါလီလာတီဗီရဲ့မိသားစုထဲမှာတားနှစ်ယောက်ရှိပါတယ်သူတို့ကတော့ Suresh နဲ့ Naresh တို့ပဲဖြစ်ကြပါတယ်တောင်းနဲ့စလုံးကလက်ထပ်ထားပြီးသားအိမ်တော်တွေရပါဆိုရက်လက်ထပ်ထားခဲ့တာကတော့နှစ်အနေငယ်ကြာမြင့်နေခဲ့ပါပြီနရေးရှ်လက်ထပ်ထားခဲ့တာကတော့ရှစ်လလောက်ပဲရှိပါသေးတယ်အဲ့အလုပ်တွေအကုန်လုံးကိုတော့ချွေမအတီမီနာကပဲလုပ်ကိုင်းနေခဲ့ပါတယ်ဘာလို့လဲဆိုတော့ချွေမအငယ်လေးစီမားကအပြင်ထွက်ပြီးကုမ္ပဏီတစ်ခုမှအလုပ်လုပ်ကိုင်းနေခဲ့လို့ပါအမေဒီမှာကြည့်ပါအောင်အမေအတွက်ကျွန်မအရန်လှပါတဲ့စာရီတစ်ထည်ဝယ်လာခဲ့တယ်ဝေ့ကြည့်လိုက်နော်လာတယ်ချွေးမလေးရေအရန်အောင်လာတယ်ဒီစာရီကဒါနဲ့ဒီစာရီကအရန်ကိုဈေးများမဲ့ပုံပဲနော်အမေကလည်းကျမကအမေကိုချစ်လို့ဝယ်လာခဲ့ပေးရပဲလေဝယ်လိုက်ပါနော်ဒီနေ့ကျမလာစာရရခဲ့တယ်အားရကြောင့်အမေအတွက်တစ်ခုခုဝယ်ပေးတဲ့နဲ့လို့တွေးပြီးတော့ဒါလေးကိုဝယ်လာခဲ့တာအမေဒီမှာအမေအတွက်ကျမအတန်းများကြီးဖြလာခဲ့ပေးရပါအေးထားလိုက်ထားလိုက်ခဏလေးနောက်မှတောက်လိုက်တော့မယ်ငါ့ရဲ့ချွေးမလေးငါအတွက်စာရီဝယ်လာခဲ့ပေးတာကြည့်ပြစီဦးတန်းများကြီးကြောက်သွားလို့ရှင်တော့အကွက်ဖြစ်သွားလိမ့်မယ်ဒါနဲ့အမေရှောင်းမကိုပြောလိုက်ပါနောက်အဝိအစားတွေကိုစနဲ့မလျှော်နဲ့လို့စနဲ့ဟိုတစ်ခေါက်ကတော့အဝိအစားအစ်တွေကိုလျှော်လိုက်တာအားလုံးအမြန်ပြက်စီးသွားတယ်လေ။အော်ချွေမငယ်ရဲ့သူကအိမ်လောက်တွေလောက်ဖို့အတွက်အိမ်မာနေနေရလေ။နင်းလိုမျိုးအပြင်လောက်တွေကိုလှုပ်တတ်တာမှမဟုတ်ကြ။သူကအုံနောက်ရှိတဲ့လောက်ပဲအလုပ်ကိုလှုပ်တတ်မှာပေါ့။အပြင်မှာပတ်စံဘလို့ရှာရလဲဆိုတာကိုသူကဘာသိလို့လဲ။နေရတော့တရက်လောက်အပြင်မှာပပမမှန်နဲ့အလုပ်တွေကိုလှုပ်ပြီးတော့ပြန်လာခဲ့ရတာ။သူ့ကိုကြည်စမ်းအိမ်ထဲမှာအေးအေးဆေးဆေးနေပြီးတော့နေစီနေတိုင်းဟင်းသီးဟင်းရွက်လေးနည်းနည်းကြော်လိုက်ကြုံလေးနဲ့လဲပြီးတော့ထမင်းလေးဟင်းလေးချက်လိုက်ရုံပဲအိမ်မှာအသက်ရှင်လေးလောက်ရုံနဲ့ပင်မန်းနယ်လို့ပဲခေါ်ပါမလဲတကယ်ကြိုးစားပန်းစားနေပင်မန်းနေရကနင်းလေးငါရဲ့ချွေးမငယ်လေးရဲ့နေရတရက်လုံးအပြင်မှာအလုံးလုံးနေရပေမဲ့သူကတရက်လုံးအိမ်မှာနနနေနေနေရတာဒါဆိုလို့ရှင်တော့အမေခဏလောက်ကျွန်မရေမိုးချုပ်ပြီးပြန်လာခင်မယ်နော်ပင်မန်းနေလို့ဒီနေ့ရုံမှာအလုပ်တွေကအရန်ကိုများတယ်လေအမေရဲ့အေးဗောချွေးမလေးရဲ့အေးဗောပင်မန်းမှာဗောတွားတွားနေဆောင်နော်နွားတို့ထဲမှာစနေမုံနည်းနည်းလေးထည့်ပြီးတော့တောက်လိုက်နော်ပင်ပန်းတာတွေအားလုံးပျောက်သွားလိမ့်မယ်ညချိုင်နော်နေအတွက်အမေကိုယ်တိုင်ပဲနွေးမုံနဲ့နွားတို့လှုပ်ပေးမယ်နော်ဒီအချိန်မှာပဲမိနာရဲ့မက်လေးကလည်းရောက်လာပြီးတော့ပြောလိုက်ပါတယ်မကြီးရေဒီနေ့လေကျွန်တော်အတွက်အာလူးကြော်ပဲထည့်ပေးလိုက်ကြလားကျွန်တော်ရဲ့တငယ်ချင်းတွေအကုန်လုံးကကျွန်တော်ကိုပြောနေကြတယ်နေ့စဉ်နေ့တိုင်းဘာဖြစ်လို့အာလူးကြော်ကြီးပဲထည့်လာခဲ့ရတာလဲမကြီးကနောက်ထပ်ဘာဟင်းသီးဟင်းမမမချက်ပြုတ်တတ်တော့ဘူးလားဟုတ်တယ်ဟုတ်တယ်ရှင်ပြောတာမှန်တယ်ကျမလည်းဒီလိုမျိုးပဲပြောချင်နေရကြပြီ။ကျမရဲ့တငယ်ချင်းတွေဆိုလို့ရှင်တော့ထမင်းကြိုက်ထဲမှာထမင်းဟင်းမျိုးစုံကိုအမြဲတမ်းထည့်ပြီးတော့ယူလာတတ်ကြတယ်။အရန်ကိုအရသာရှိတဲ့ထမင်းဟင်းတွေလေ။အမလေးသူ့တော့ပြောမနေပါတော့နဲ့။ဖြစ်တယ်လို့ပဲအလုပ်ကိုလုပ်တာပြီးပြီးရောလေ။ပြီးသွားပြီဆိုလို့ရှင်တော့သူ့ရဲ့တာဝန်ကပြီးဆုံးသွားပြီ။ကောင်းမွန်တဲ့ထမင်းဟင်းလည်းချက်တအောင်သင်စမ်းပါအောင်ချွေးမအကြီးရဲ့။နေ့ခုနေ့အမြန်ဆုံးပြောင်းလဲလိုက်တာကအကောင်းဆုံးဖြစ်လိမ့်မယ်။ဒီအချိန်မှာတော့ချွေးမအကြီးကဘာမှမပြောခဲ့ပါဘူး။ရောက်ခမဖြစ်သူကတော့ချွေးမနှစ်ယောက်ကိုအမြဲတမ်းပဲခွဲခြားဆက်ဆံခဲ့ပါရီ။အခုဆိုရင်တော့မီနာကလည်းအတော်လေးကိုဝမ်းနေသွားခဲ့ပါရီ။တရက်မှာတော့မီနာကစာအုပ်ဖတ်နေခဲ့ပါရီ။သူမစာအုပ်ဖတ်ပြီးသွားတဲ့အချိန်မှာတော့မျက်နှာမှာပြောင်းရွှေ့မှုတစ်ခုပေါ်ပေါက်လာခဲ့ပါရီ။ပြီးတာနဲ့ကိုဟောက်ကိုပြန်ပြီးတော့ပြောလိုက်ပါရီ။ဟုတ်ပြီ။အခုဆိုရင်တော့အရာအားလုံးကအတော်လေးကိုလွန်နေပြီ။ငါအခုချိန်ကစပြီးတော့ဒီပုံမြင်ထဲမှာဖြစ်ဖြစ်ခဲ့တဲ့ပုံစံအတိုင်းပဲတစ်ခုခုလုံးဝကိုဖြစ်တော့မယ်။အရင်တော့ဆိုလို့ရှင်တော်မီနာကမနက်အစောကြီးထပ်ပြီးသွားတဲ့အချိန်မှာတော့မိသားစုတွေအကုန်လုံးစားတောက်ဖို့အတွက်ချက်ပြုတ်ပြင်ဆင်ပြီးသွားတာနဲ့ရုံသွားတဲ့သူတွေအတွက်လည်းသူမထမင်းကြိုက်ပြင်ဆင်ပေးပါရီ။ယောက်ျားအတွက်ထမင်းကြိုက်၊မတ်လေအတွက်ထမင်းကြိုက်၊လင်းကြီးမဖြစ်သူအတွက်ထမင်းကြိုက်အားလုံးထည့်ပြီးမနက်စောကိုလည်းသူမပြင်ဆင်ပေးရပါသေးတယ်။ခလေးကိုထမင်းကျွေးပြီးနောက်မှာတော့ကြောင်းလဲလိုက်ဖို့ရပါတယ်။ဒီနေ့မှာတော့မီနာကပြောင်းလဲလိုက်ပါပြီ။ဘလို့ဖြစ်တာလဲဒီနေ့မိဖို့ကံတကားတော့မဖွင့်ရသေးဘူးလား။အရင်တော့ဆိုလို့ရှင်တော့ရှောင်းမကအစောကြီးထပြီးထမင်းဟင်းချက်ပြုတ်နေကြလေ။ဘာဖြစ်လို့လဲချွေးမလေးစီမရဲ့။အမေမိဖို့ကန်ထဲမှာရှောင်းမကိုလည်းမတွေ့ဘူးနော်။အခုချိန်ထိအိတ်နေတုံးလား။အမေမိနာကနေလို့မကောင်းဘူး။သူပြောတာကတော့ခန္ဓာကိုယ်တစ်ခုလုံးအရှမ်းအောင်နားနေတယ်။ပြီးတော့သူဖျားလဲဖျားနေတယ်။အဲ့ဒါကြောင့်သူ့ကိုတစ်ထက်လောက်ကျွန်တော်ဆေးကန်းခေါ်သွားပြလိုက်အောင်မယ်။ဆရာဝန်က7နာရီလောက်မှရောက်လာလိမ့်မယ်။ဒုက္ခပါပဲ။ဒီနေ့ကျွန်မအစောကြီးရှုံးကိုသွားရအောင်မ။အရင်နေ့မှတော့မိဖို့ကန်ထဲမှာဘာမှမချက်မပြုတ်ခဲ့ရပါဘူး။ခလေးတွေကလည်းကြောင်းသွားလိုက်တဲ့အတွက်သူတို့အပြင်ကနေပြီးတော့ပဲမဟုတ်ဝယ်စားခဲ့ရပါတယ်။စီမားနဲ့နရေးရှ်တို့နှစ်ယောက်စလုံးကတော့ထမင်းဖို့မယူပဲရုံကိုဒီအတိုင်းသွားခဲ့ကြရပါတယ်။မိနာကလည်းဈေးထဲကဝယ်လာတဲ့မုတ်တွေကိုစားပြီးနောက်မှာတော့သူ့တောက်ဖို့အတွက်လက်ဖေးကိုကိုယ်တိုင်ဖြော်လိုက်ပါတယ်။လီလာသီဗီကတော့အိမ်မှာအလုပ်သမားတယောက်လာပြီးတော့အလုပ်လုပ်တာကိုတစက်ကလေးမှသဘောမကျပါဘူး။ဒါကြောင့်ချွေးမအကြီးနေမကောင်းဖြစ်နေခဲ့တဲ့အချိန်မှာလီလာသီဗီကအိမ်လုပ်တွေအားလုံးကိုတရားအထည်လောက်ကိုင်နေခဲ့ရပါတော့တယ်။
ညနေဆောင်တဲ့အချိန်အထိလီလာဒေဗီကတော့ခါရီတော်လေးကိုနာကျင်လာခဲ့ပါတယ်။ဒီအတွက်ကြောင့်ပဲသူမအတော်လေးကိုစိတ်ပြတ်သွားခဲ့ပါတယ်။အမလေးသိပါပြီ။မယ်တော့ကျမကတော့သိပါပြီ။ခါရီနားလိုက်တာအတော်လေးကိုနားတာပဲ။စီမရေနဲ့ရုံကနေပြီးတော့ပြန်ရောက်လာပြီလား။ဒါဆိုလို့ရှင်တော့ကောင်းပြီ။ညဆောင်ကိုနင်ဘက်အမြန်ဆုံးသွားပြီးတော့ချက်ပြုတ်လိုက်တော့ငါတရက်လောင်အလောက်တွေလုံနေရတာအတော်လေးကိုပင်ပန်းနေပြီ။လှုပ်တော့မှမလှုပ်နိုင်တော့ဘူး။သွားသွား။အမေကျမထမင်းဟင်းချက်ရမယ်ဟုတ်လား။ကျမအလောက်ကနေအခုမှပြပြမမနဲ့ပြန်လာခဲ့တာဘလို့လို့ပြီးတော့ထမင်းဟင်းကချက်ပြုတ်နိုင်ကြောမလဲတခုလောက်ကြတာပေါ့ကျမတို့မှားပြီးတော့စားလိုက်ကြမယ်လေစီမရေတရက်စလုံးကတော့အပြင်ကနေအစားတောင်မှစားလို့မဖြစ်ဘူးမနက်ကလည်းအပြင်ကနေဝယ်စားတယ်နေ့တဲ့အစားကိုလည်းငါတို့ဖြစ်တယ်လို့စားခဲ့ကြရတာညနေတုန်းကလည်းအိမ်မှာဘာမှမရှိတာနဲ့ပအောင်ကိုပဲရိုးတုပ်ပြီးကလေးတွေကိုပေးခဲ့ရတယ်ညစာလေးတော့အိမ်မှာပဲချက်လိုက်ပါအပြင်ကအစားတောက်တွေကိုဘယ်သူမှထပ်ပြီးတော့စားနိုင်ကြတော့မှမဟုတ်ဘူးအမေရဲ့ကျမရဲ့အခြေအနေကလည်းကောင်းတာမဟုတ်ဘူးဒါကြောင့်ဒီအလုပ်လေးတစ်ခုကိုတော့နင်ဒီနေ့လုပ်ပေးလိုက်မိနာကနေလို့ကောင်းတာမဟုတ်ဘူးဆရာဝန်ကသူ့ကိုအနားယူရမယ်ဆိုပြီးတော့ပြောထားတယ်အဲ့ဒါကြောင့်မိနာအတွက်စံပြုတ်လေးပါပြုတ်ထားပေးလိုက်နော်အမလေးကျမတို့ရဲ့ဒီလုပ်တွေအကုန်လုံးကိုဘယ်လိုလုပ်ရမှာလဲမလုပ်နိုင်ပါဘူးကျမရုံမအလုပ်တွေအားလုံးပြီးတော့မှအင်ကိုပြန်လာရတာအင်ကိုလာတော့ဒီလောက်ထိများတဲ့အလုပ်တွေကိုထပ်လုပ်ခိုင်းနေတယ်အေးပါဟုတ်ပါပြီဒါဆိုရင်လည်းငါနဲ့ကိုကူညီပေးပါမယ်လာလာဒီလိုနဲ့တမီးရောက်ခမနှစ်ယောက်စလုံးကလည်းမိဖို့ကန်နေမှာတော့ပြီးတော့အလုပ်လုပ်နေခဲ့ကြပါတယ်တဖက်မှာမီနာကတော့နေမကောင်းဖြစ်ချင်အောင်ဆောင်ပြီးတော့အေးအေးစစ်စစ်အနားရှုနေခဲ့ပါတယ်။မီနာရေမင်းအဆင်ပြေရဲ့လား။နေလို့ထိုင်လို့ရောကောင်းရဲ့လား။ဇီယဝင်ကတော့မင်းမှအဖျားမရှိဘူးလို့ပြောတယ်။ကြည့်ရတာအရန်ကိုအားနေသွားတာနဲ့တူတယ်။တရားနေရလားဆိုရင်တော့မင်းပြန်ပြီးတော့နေကောင်းသွားပါလိမ့်မယ်။စိတ်မပူနဲ့နော်။ဟုတ်တယ်ဟုတ်တယ်။ကျမအလုပ်တွေအရန်ပြင်ပန်းလို့အားနေသွားတာလေ။နှစ်ရက်သုံးရက်လောက်ကတော့အေးအေးစစ်စစ်အနားယူမကိုဖြစ်မယ်။ကျမလည်းအချိန်ကြာကြီးအရာပေါ်မှာလှဲနေရတာမကြိုက်ပါဘူး။ကျမကြောင့်နဲ့အိမ်မှာအတော်လေးကိုအဆင်ပြေမှုတွေဖြစ်နေပြီလေ။မိဖို့ကန်ထဲမှာထမင်းဟင်းကိုလည်းဘယ်သူမှကောင်းကောင်းမချက်ပြုတ်နိုင်တော့ဘူး။ကဲမင်းကလည်းထားလိုက်စမ်းပါ။တရက်တရက်အင်ကားလူတွေအတွက်ပဲမင်းကတွေးပေးနေရ။အဲ့ဒါကြောင့်အခုလိုမျိုးနေမကောင်းဖြစ်သွားတာပေါ့။ဒါတွေကိုအများကြီးတွေးမနေနဲ့အရာအလုံးအဆင်ပြေသွားလိမ့်မယ်။ဖြစ်ဖြစ်နေတဲ့ကိစ္စတွေကိုဒီအတိုင်းပဲထားလိုက်စမ်းပါ။နောက်ထပ်နှစ်ရက်လောက်ကြာသွားခဲ့တဲ့အခါမှာတော့တမီးရောက်ခမနှစ်ယောက်စလုံးကလည်းသူတို့ရဲ့အဖွားကိုတော့မှသတိရသွားခဲ့ကြပါရဲ့။အင်လို့တွေအကုန်လုံးကိုတရားဥပဒေလောက်ကိုင်းနေခဲ့ရတဲ့အတွက်အရန်ကိုစိတ်ပြတ်သွားခဲ့ကြပါရဲ့။ဒီနေ့မှပဲငါသဘောပေါက်နားလဲတော့တယ်မိနာတယောက်တည်းအလုပ်တွေကိုဘလောက်တောင်မှပြပြမမှန်လုပ်နေရလဲဆိုတာငါတို့နေ့စလုံးလုပ်နေတဲ့အလုပ်ကိုကြည့်ပါဦးသူတယောက်တည်းလုပ်တဲ့အလုပ်ကိုတော့မှမမိဘူးသူကတော့မိဖို့ခံနေမှာရောအင်းအလုပ်တွေမှာရောဘယ်သူမှဝိုင်းကုန်ညီပြီးတော့လုပ်ပေးတာမရှိဘူးဒါတော့မှသူကအလုပ်တွေအားလုံးကိုတယောက်တည်းအေးအေးဆေးဆေးလုပ်လိုက်နိုင်တယ်နော်ဟုတ်တယ်အမေရဲ့အမေပြောတဲ့စကားတွေကမှန်တယ်ရောင်မသားမိဖို့ခံနေမှာအလုပ်တွေအားလုံးကိုလုပ်နေတဲ့အချိန်တုန်းကဆိုရင်တော့ကျွန်မဘာလို့မှစိုးရိမ်စရာမလိုဘူးအေးအေးဆေးဆေးအလုပ်လုပ်နေလို့ရတယ်ကျမကအရာအလုံးကိုတည်နေခဲ့တယ်အဲ့ဒီတော့ကဆိုလို့ရှင်တော့ရောင်မကထမင်း၃နဲ့စလုံးကိုလည်းချက်ပေးတဲ့အပြင်ကျမတို့အတွက်ထမင်းချိုက်ကိုလည်းထည့်ပေးသေးတယ်။လွန်ခဲ့တဲ့၃ရက်လောက်ခရက်ကကျမတို့အလုံးဘာမှကောင်းကောင်းမစားတော့ရတော့ဘူး။ဟုတ်တယ်အမေရဲ့။ तू ပြောတာမှန်တယ်။မကြီးကထမင်းပူပူဟင်းပူပူလေးထည့်ပေးလိုက်တော့နေ့လယ်စာကိုရောင်မအေးအေးဆေးဆေးစားလို့ရတယ်။အခုတလောထမင်းချိုက်လည်းယူမသွားရတဲ့အခါကျတော့ကန်တရနေဝယ်စားနေရတာဘိုက်တောင်မကောင်းဖြစ်နေပြီ။ဘိုက်ကလည်းထိန်ကုန်လုံးစားနေတယ်။ငါတို့အဲ့ရင်မိသားစုတွေအကုန်လုံးကောင်းကောင်းနေထိုင်လို့ရနေတယ်ဆိုတာကချွေးမလေးမိနာကြောင့်ပဲ။ရှာမမိနာအမြန်ဆုံးနေပြန်ကောင်းသွားပါစေ။အခုကျမနေရထိုင်ရတာအဆင်မပြေတော့ဘူး။ကြည့်ရတာရောင်မကအိမ်လို့တွေအကုန်လုံးကိုတရားဥပဒေထဲလုံးနေခဲ့ရတဲ့အတွက်နေမကောင်းဖြစ်သွားတာဖြစ်ရမယ်။အရှမ်းကိုပြန်မှန်းသွားလို့လေ။ကျမတို့အိမ်ရဲ့အလုပ်တွေကိုလုပ်ဖို့အတွက်အလုပ်သမားတယောက်လောက်ထားလိုက်မယ်ဆိုလို့ရှင်ရောဘယ်လိုလဲ။ဒါဆိုရင်တော့ရောင်မလည်းနည်းနည်းပါတတ်တာသွားလိုက်မယ်။ပြီးတော့အကူညီလည်းရတာပေါ့။ဟုတ်တယ်ဟုတ်တယ်နင်ပြောတာမှန်တယ်။သူတရားဥပဒေထဲအလုပ်တွေကိုဘလောက်ကြောင်မှလုံနိုင်မှာလေ။ငါတို့ကသူ့အတွက်ဘယ်တော့မှမစင်စားပေးခဲ့ဘူး။ဒါနဲ့အမေ၊ကျမတို့ရဲ့အိမ်ဒီနာချင်းမှာအလုပ်သမားခေါ်ထားတဲ့သူတွေရှိတယ်။သူတို့ကိုမေးပြီးတော့တယောက်လောက်ခေါ်လိုက်ကြတာပေါ့။အိမ်တိုင်လုံးကိုတန်ရှင်းရေးလုပ်ပြီးတော့ပကံတွေပါတွေဆေးသွားပေးလိုက်မယ်။ဟုတ်ပြီ၊ဟုတ်ပြီ။ဒါဆိုရင်တော့ခေါ်လိုက်ပါ။ငါတို့စကားပြောကြည့်လိုက်ကြတာပေါ့။မိနာကလည်းဒီလိုမျိုးပဲဖြစ်စေချင်နေခဲ့တာပါ။သူ့ရဲ့တန်ဖိုးကိုသိစေချင်ခဲ့တာပါ။ဒီနောက်မှာတော့အိမ်မှာအလုပ်သမားတယောက်ကိုခေါ်ပေးခဲ့ပါတယ်။ဒါမှမိနာကလည်းနည်းနည်းသက်သာသွားတော့မှာပါ။မလေးရေဒီမှာထမင်းပူရပြီနော်။စီမနင်းလည်းထမင်းပူရှူသွားလိုက်။ကျေးဇူးများကြည်တင်ပါတယ်ရောင်မရဲ့ကျမကတော့ဒီထမင်းကြိုက်ကိုစောင့်နေခဲ့တာရောင်မကအေးအေးဆေးဆေးအနားယူနေလိုက်ပါတော့ကျန်တဲ့အလုပ်တွေအကုန်လုံးကိုတော့အလုပ်သမား10နာရီလာလို့ရှင်အားလုံးလုပ်သွားလိုက်မယ်အမေအမေခါနာနေရမဟုတ်လားကျမနှိပ်ပေးလိုက်မယ်အေးပါချွေးမလေးရဲ့အသက်ရှည်ပါစေကွယ်နေရလိမ့်ပါတယ်ရမ်းပဲအလုပ်ကမိနာရဲ့တံပိုးကိုနားလဲသွားခဲ့ပြီးနောက်မှာတော့အားလုံးအဆင်ပြေသွားခဲ့ပါပြီနောက်ထပ်တင်ဆက်ပေးသွားမယ်ပုံမြင်လေးကတော့အိမ်အောင်တဲ့ဘွားဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်ဘယ်နှခေါက်လို့ပြောနေအောင်ပါလဲဒီပစ္စည်းတွေအကုန်လုံးကိုမထိပါနဲ့ဆိုနေမှာအမြဲတမ်းလိုက်ထိနေတယ်။အခုအတော်လေးကိုနောက်ကျနေပြီတွေ့လား။ဒီဖနာအစ်စ်တွေကိုဘယ်မှာထထတာလဲ။ခဏနေပါဦးခဏလေးနေပါဦး။နီရှာကိုမေးပေးမယ်။
နေရှာနေတန်ရှင်ရေလုံးနေရင်နဲ့ဖဏတ်တွေကိုပမာချလိုက်လေအမေသမီးကဖဏတ်တွေကိုဖဏတ်စင်မှာပဲထထတာပါအပေါ်မှာတော့ဖဏတ်တွေထထတယ်အောက်မှာ shoes တွေထထတယ်အေးအေးအေးကောင်းပြီကောင်းပြီပေးပေးငါအလုပ်ကိစ္စနဲ့သွားနေတာနောက်ကျမှပြန်လာခင်မယ်ဒါလေးရေမဟုတ်စားပြီးတော့မှသွားလေဒီကောင်လေးကတော့တကယ်ပါပဲဘယ်တော့ပဲကြည်ကြည်အမြဲတမ်းသူကအရေးကြီးနေတယ်အမေဒီမှာအမေတို့ကမနက်စာလုပ်ပေးထားတယ်နော်ပြီးသွားလို့ရှင်တော့စေးလေးတောက်ရအောင်မယ်နေရှာနေရောက်လာတာနဲ့တကယ်ကအတော်လေးကိုအဆင်ပြေသွားတယ်အေးအေးစစ်စစ်နေလို့ရသွားပြီနေကအိမ်ကိုရောက်လာတာနဲ့အိမ်လုပ်တွေအကုန်လုံးကိုတေချာလုပ်ပေးခဲ့တယ်။ငါကယောဂတွေကြောင့်ခန္ဓာကိုယ်ကလည်းအတော်လေးအားနည်းနေပြီ။ဒါနဲ့ရွာမနေထိုင်ခဲ့တဲ့အချိန်တုန်းကဘယ်သူနဲ့နေခဲ့တာလဲ။ရွာမနေတုန်းကဆိုရင်တော့အဖိုးအဖွားနဲ့အတော်နဲ့အတူတူနေတာပါ။အမေရဲ့ကျမကြီးကတိတ်မကောင်းဘူးဆိုတော့ကိုအတော်လေးသိရပဲလေ။အဲဒါကြောင့်ပဲကျမကိုမြို့ပေါ်ကိုခေါ်လိုက်ကြတာပေါ့။အေးပါဟုတ်ပြီ။နေရောက်လာတော့ငါလည်းအတော်လေးကိုအကူအညီရပါတယ်။ဒါနဲ့အမေနေရာပေါ်မှာချိတ်ထားတဲ့ဓပုံကဘယ်သူရဲ့ဓပုံလဲရင်တတော်လေးကိုနှစ်ပေါင်းကြာမြင့်နေပြီနဲ့တူတယ်နော်ဒီပုံဝင်လင်းကတော့ဟရီရှင်းနဲ့အရွယ်တုန်းကစတင်ခဲ့တာပါဒါကဟရီရှင်းနဲ့သားအရွယ်တုန်းကလေသူရဲ့အတော်မင်္ဂလာဆောင်ကိုတွားတုန်းကချိတ်ထားတာပြီးတော့ဘေးကဟရီရှင်းအဖေဒါနဲ့အတော်ကအတော်ယောက်ျားကိုအရန်တတိယနေမှာပေါ့နော်ဘာတွေဖြစ်သွားခဲ့ရလဲသမီးလေးရေမေ့သွားတယ်ဆိုတာကတော့မရှိပါဘူးအမြဲတမ်းတတိယနေရပေါ့ဟရီရှင်းအဖေကတကယ်အရန်ကိုကျမ်းမာရေးကောင်းတဲ့သူပါညာဘထမင်းစားပြီးတော့အိတ်သွားခဲ့တာမနက်ခြောက်ကိုထားမလာတော့ဘူးရုတ်တရက်ကြီးငါတို့ကိုထားပြီးတော့ထွက်သွားခဲ့တာလေအဲ့ဒီချိန်တုန်းကဟရီရှ်ကကောလိပ်ကျောင်းသားပဲရှိသေးတယ်အတော်ကလည်းဘာလို့ငိုနေရတာလဲကြီးရတာကျွန်မကအတော်ကိုငုံအောင်လုံးမိသွားပြီနဲ့ကြူပါရယ်မဟုတ်ကြသမီးလေးရဲ့နင်းတဲ့စကားပြောလိုက်တော့မှပဲငါအရင်တုန်းကကိစ္စတွေကိုပြန်ပြီးတော့အမှန်ရသွားခဲ့တာလေဒါနဲ့အတော်ဒီမှာကျွန်မကမုန်းလို့ပေးထားတာအတော်လေးကြာနေပြီအေးတော်မှအေးတော်မယ်ဒါကိုစားလိုက်နော်ပြီးသွားရင်တော့စိတ်လေးတောက်ရအောင်မယ်လေနေရှာကတော့ဒီအိမ်မှာအလုံးလုံးနေခဲ့တဲ့ဗီမလာရဲ့သမီးလေးပဲဖြစ်ပါရယ်ရဲ့အနေငယ်ကြတဲ့အထီးဗီမလာကတော့နေမကောင်းဖြစ်ပြီးအလုပ်ကိုမလာနိုင်တဲ့အတွက်နေရှာကိုပို့လိုက်ကြပါနေရှာကတကယ်အရန်ကိုချစ်စရာကောင်းပြီးကောင်းမွန်တဲ့မိန်းကလေးတယောက်ဖြစ်တဲ့အတွက်ကြောင့်မို့လို့သဘောကျနေခဲ့ပါရယ်ဗီဒီယိုတီဗီရဲ့တာဖြစ်သူကတော့ကုမ္ပဏီတစ်ခုမှအလုံးလုံးနေခဲ့ပါရယ်အဲ့ဒီကုမ္ပဏီမှာပဲကန်ချန်ဆိုတဲ့မိန်းကလေးတယောက်နဲ့သူကလည်းစိုက်နှစ်တက်နေခဲ့ပါရယ်တရမှာတော့ရုံကနေပြန်လာတဲ့အချိန်မှာဟရီရှ်ကကန်ချန်ကိုအိမ်ကိုခေါ်လာခဲ့လိုက်ပါရယ်အမေဒါကတော့ကန်ချန်ပါကျွန်တော်နဲ့အတူတူရုံမှာအလုပ်လုပ်နေရလေသူကအမေနဲ့အရန်ကိုတွဲချင်နေရနဲ့ကျွန်တော်သူ့ကိုဒီနေ့အင်ကိုခေါ်လာခဲ့လိုက်တာအမေရဲ့မင်္ဂလာပါအန်တီအေးအေးသမီးလေးရေပျော်ရွှင်ပါစေကွယ်နင်ကတော်တော်လေးကိုချောမောလှပတဲ့မင်းကလေးတယောက်ပဲဒါနဲ့အိမ်မှာဘဲသူတွေအတူတူနေထိုင်ကြလေကန်ချန်နဲ့ဗီဒီယိုတီဗီတို့နှစ်ယောက်စလုံးစကားပြောနေတဲ့အချိန်မှာပဲနီရှာကလဖေးရေယူပြီးတော့ရောက်လာခဲ့ပါတယ်အမေဒီမှာကျမအကျော်နဲ့လဖေးရေယူလာခဲ့ပါတယ်ကျော်ထားတဲ့ကျော်တွေကတကယ်အရန်ကိုရတာရှိရပဲအန်တီသူကအိမ်လောက်တွေအကုန်လုံးကိုတယောက်တည်းလောက်ကြလားဟုတ်တယ်သူရဲ့နာမည်ကနေရှာတဲ့လွန်ခဲ့တဲ့ရက်ပိုင်းလောက်ကပဲငါ့ရဲ့အိမ်ကိုရောက်လာခဲ့တာလေရောက်လာတဲ့အချိန်မှာပဲသူကအိမ်လုပ်တွေအကုန်လုံးကိုတေးချလုပ်ပေးနေခဲ့တာအရန်တော်တယ်သူဒီကိုရောက်လာတဲ့အချိန်ကစပြီးငါ့အတွက်အားကိုးရာတစ်ခုရသွားတယ်လို့ပဲအရာအားလုံးအဆင်ပြေသွားတယ်အမေကတော့ဘယ်သူ့ကိုမဆိုမျက်စိမှိတ်ပြီးတော့ယုံကြည်တဲ့အချင်းကလည်းရှိတယ်နော်သူရောက်လာတာရက်ပိုင်းလေးပဲရှိသေးတယ်ဘာလို့ဒီလောက်တောင်မှအားကိုးပြီးသူ့ကိုယုံကြည်နေရတာလဲဒီလောက်ထိလည်းချီးကျူးမနေပါနဲ့အမေရဲ့သူ့ကိုပဲအမေကချီးကျူးနေတယ်ဟုတ်တယ်အန်တီရဲ့ဟရီရှ်ပြောတဲ့စကားတွေကမှန်တယ်အလုပ်သမားတွေကိုဒီလောက်ထိခေါင်းပုတ်ကိုမတင်ထားသင့်ဘူးဒါဆိုလို့ရှင်တော့ကျမသွားတော့မယ်နော်ဟရီရှ်ကျမသွားလိုက်ပါအောင်မယ်ဟရီရှ်နဲ့ကန်ချာနှစ်ယောက်စလုံးပြောနေတဲ့စကားတွေကိုမိဖို့ခန်းထဲမှာရှာနေခဲ့တဲ့နေရှာကကြားသွားခဲ့ပါတယ်သူကဝမ်းနေပြီးတော့မျက်ရည်တွေစီးကြလာခဲ့ပါတယ်ဗီဒီယိုဒေဗီကလည်းသူ့ကိုခေါ်ပြီးတော့ပြောလိုက်ပါတယ်သမီးလေးရေဟရီရှ်နဲ့ကန်ချာတို့နှစ်ယောက်စုံနှင်းကိုအများကြီးပြောသွားတယ်ဆိုတာကိုသိပါတယ်ဘာမှလည်းအရင်ကြီးစိတ်မကောင်းဖြစ်မနေနဲ့သူတို့ဘာပဲပြောလူသားတရားဆိုတာကကိုယ့်ရဲ့အမှုအကျင့်အပြုမှုနဲ့စိတ်ဓာတ်အတိုင်းပဲကံကောင်းလာလိမ့်မယ်သူတို့ပြောတဲ့စကားတွေကိုဂရုမစိုက်နဲ့ကြားလာပြီးတော့နေရှာနေရငါ့ကိုစိတ်ထဲကနေပြီးတော့အရန်ချစ်ပြီးပြုစုဆောက်ရှောက်ပေးနေတယ်ဆိုတာကိုသိပါတယ်နေရှာကတော့ဗီဒီယိုဒေဗီလိုအပ်တဲ့အရာတွေအကုန်လုံးကိုသိပါတယ်သူမကအရန်ကိုတော်ရဲမင်းကလေးတယောက်ပါသူကတော့ဒီအိမ်ကိုရောက်လာတဲ့အချိန်ကစပြီးအလုပ်သမားတယောက်လို့မဟုတ်ဘဲနဲ့တမီးတယောက်လိုမျိုးဗီဒီယိုဒေဗီကိုပြုစုဆောက်ရှောက်နေရင်အိမ်တအိမ်လုံးရဲ့တာဝန်တွေကိုလည်းယူထားပေးခဲ့ပါရယ်။နေရှာရောက်လာခဲ့တဲ့အချိန်ကစပြီးတော့ဗီဒီယိုဒေဗီရဲ့ပူပင်တော်ကားတွေအကုန်လုံးကလည်းကင်းဝေးသွားခဲ့ပါရယ်။ဒါပေမဲ့တညနေမှာတော့ဗီဒီယိုဒေဗီတယောက်တော်တော်လေးကိုစိုးရင်ပူပန်နေခဲ့ပါရယ်။သူကတော့တစ်ချိန်အကုန်လုံးတကားဝဘက်ကိုပဲကြီးနေခဲ့ပါရယ်။ဘာဖြစ်ကြလဲ NTG ရဲ့ဘာလို့ဒီလောက်တောင်မှစိုးရင်ပူပန်နေတဲ့ပုံစံပေါက်နေရတာလဲ။ပြီးတော့ဘာဖြစ်လို့တကားဝဘက်ကိုပဲအချိန်ချင်းကြီးနေရတာလဲ။ကျမကိုပြပါဘာရီများဖြစ်သွားလို့လဲ။ဟရီရှ်လေအခုချိန်ကြီးအိမ်ကိုပြန်မလာသေးဘူး။ပုံမှန်အတိုင်းဆိုရင်တော့သူဒီအချိန်လောက်ဆိုရင်အင်းကိုပြန်လာတဲ့နေပြီနေ့တိုင်းဆိုရင်ဒီအချိန်ဆိုသူအင်းကိုပြန်လာတယ်ဟုတ်တယ်မလားဘာများဖြစ်နေလဲမသိပါဘူးခဏလေးတော့အန်တီဟိုမှာဖုန်းမြည်နေလို့ကျွန်မတွေ့ယူခဲ့ပေးမယ်ဟုတ်ကဲ့ဟုတ်ကဲ့ပြောပါဘဲသူလဲဘဲသူများပြောနေရလေဟ
ဘာပြောတယ်မဖြစ်နိုင်ဘူးဒါလုံးဝမဖြစ်နိုင်ဘူးဟရီးရှ်ငါရဲ့တားလေငါရဲ့တားလေဘာဖြစ်သွားပြီလဲမသိဘူးဒုက္ခပါပဲဘလို့ဖြစ်တာလဲအတော်ရဲ့ဘာတွေဖြစ်သွားလို့လဲဘာလို့ဒီလောက်တောင်မှလမ်းဖြတ်နေရတာလဲသမီးလေးနေရှာရေးဟရီးရှင်တိုင်းမှုဖြစ်သွားလို့တဲ့ဘာတွေဖြစ်သွားပြီလဲမသိဘူးဒုက္ခပါပဲသူဘလို့အခြေအနေဖြစ်နေပြီလဲမသိဘူးအတော်အမြန်ဆုံးပဲစိတ်ယုံကိုလိုက်သွားရမယ်သူ့ကိုတွေးချင်တယ်သူဘာဖြစ်သွားပြီလဲမသိဘူးဟုတ်ကဲ့ဟုတ်ကဲ့ခဏလေးပါအတော်ရဲ့ခဏလေးနော်ကျွန်မအခုပဲကားသွားငှားလာခဲ့ပါမယ်ခဏလေးစိတ်အေးထားပါဒီလိုနဲ့နေရှာကလည်းအမြန်ဆုံးပဲကားတစီသွားငှားလာခဲ့ပြီးနောက်မှာတော့အနှစ်ယောက်စလုံးကလည်းစိတ်ယုံကိုလိုက်သွားခဲ့ကြပါရီဟာရီရှ်ကတော့ရှင်တိုင်းမှုတစ်ခုကိုကြုံတွေ့ခံစားခဲ့ရတာပါဒါကြောင့်သူတန်ရာရီအများကြီးကိုလည်းရရှိခဲ့ပါရီဒီမှာအမေကြီးရေကျွန်တော်ကတော့ခမားလို့ကိုလိန်ပြီးတော့မလှည့်စားခြင်းမဘူးလူနာရဲ့ခြေထောက်ကအတော်လေးကိုပြက်စီးသွားခဲ့ပြီကျွန်တော်တို့ကြည့်ရသလောက်ဆိုလို့ရှင်တော့ဟာရီတသက်လုံးလမ်းမလျှောက်နိုင်တော့တာလည်းဖြစ်နိုင်တယ်နေပါဦးဒါဘာတွေဖြစ်သွားတာလဲဘာတွေဖြစ်ကုန်တာလဲငါရဲ့ခလေးလေးဘာတွေဖြစ်သွားတာလဲဒုက္ခပါပဲအတော်ရဲ့ကိုဟောက်ကိုလည်းထိမအောင်အလောက်ကြီးလဲဝမ်းနဲ့မနေပါနဲ့နော်ရန်နေငယ်ကြသွားခဲ့တဲ့အချိန်မှာတော့ဟရီးရှ်တယောက်စိယုံကနေပြန်ဆင်းခွင့်ရသွားခဲ့ပါတယ်သူကအိမ်ကိုပြန်ရောက်လာခဲ့ပါတယ်ခြေထောက်မကောင်းတော့တဲ့အတွက်ကြောင့်မဟုတ်လို့သူအလောက်ကိုလည်းသွားလို့မရတော့တဲ့အချိန်မှာအလောက်ပြုတ်သွားခဲ့ပါပြီအဲ့ဒါကြောင့်သူပို့ပြီးတော့စိတ်ပြတ်နေခဲ့ပါတယ်ဟယ်လိုကန်ထန်မင်းအခုဘယ်မှာလဲဘယ်ဝင်ရောက်နေရလဲငါမင်းကိုလွန်ခဲ့တဲ့တစ်ပတ်လောက်ခရေကဖုန်းစတိုက်ခေါ်နေရမင်းငါ့ရဲ့ဖုန်းကိုလုံးဝမကင်ဘူးနော်ဘာတွေဖြစ်နေရလဲကန်ထန်ရဲ့ငါဒီလောက်တောင်မှကားအက်ဆီဒန့်အခြေစီတစ်ခုဖြစ်သွားခဲ့တာမင်းငါ့ကိုကြည့်ဖို့အတွက်စိတ်ယုံကိုတစ်ခေါက်လျော်မှမလာခဲ့ဘူးမင်းကိုယ်တိုင်လည်းသိတယ်မဟုတ်လားငါဘလောက်ကြောင့်မှအက်ဆီဒန့်အခြေကြီးကိုကြုံတွေ့ခဲ့ရလဲဆိုတာကိုလေကျွန်မအခုလောင်းဝကိုတိသွားပြီဟာရီရှေရှင်ခြေထောက်နှစ်ဖက်စလုံးကလောင်းဝကိုပြက်စီးသွားပြီးတော့ရှင်ဒေါက်ခိတာတယောက်ဖြစ်သွားပြီဆိုတာကိုလေဒေါက်ခိတာတယောက်နဲ့အတူတူနေထိုင်ပြီးတော့ကျွန်မရဲ့ဘဝတစ်ခုလုံးကိုတော့ကျွန်မမဖြတ်စည်းနိုင်ဘူးအဲ့ဒါကြောင့်ကျွန်မရှင်နဲ့အတူတူဆက်ပြီးတော့ရှိမနေပေးနိုင်တော့ဘူးပြီးတော့တိတ်မကြခင်မှာပဲကျွန်မလက်ထပ်တော့မှအဲ့ဒါကြောင့်ကျွန်မကိုထပ်ပြီးတော့နောက်ဘယ်တော့မှဆက်သွယ်မလာခဲ့ပါနဲ့ကန်ချန်ငါကတော့မင်းကိုတကယ်ချစ်ခဲ့တာမင်းကတော့ငါဒုက္ခရောက်နေတဲ့အချိန်မှာငါရဲ့လက်ကိုလှုပ်ချသွားခဲ့တယ်ဒီမှာကျွန်မရှင်အတွက်ဟင်းသီးဟင်းရွက်တွေနဲ့ဆပြုပ်လုံးလာခဲ့ပါတယ်အားလည်းရှိပြီးတော့ဘိုက်လည်းဝါလိုက်မယ်မစားခြင်းဘူးငါဘာမှမစားခြင်းဘူးငါအတွက်ဘာမှမရှူလာခဲ့ပေနဲ့ပြန်ရှူသွားလိုက်တော့ခဏလေးပါရှင်ရေတောက်ချင်တော့လားရေတောက်ချင်တယ်ဆိုလို့ရှင်တော့ကျွန်မကိုပြောလေကျွန်မတိုက်ပေးမယ်ကိုဟုတ်ကိုတောက်လို့အဲ့ရပေါ်မှာပျောက်ကျသွားလို့ရှင်တော့ရေရီဆူကုန်လိုက်မယ်မလို့ခြင်းဘူးဘယ်သူမှလာပြီးတော့ငါ့ကိုအကူအညီမပေးနဲ့ဘယ်သူအကူအညီကိုမှငါမလို့ခြင်းဘူးဘာဖြစ်နေရလဲတာလီဟာရီရှေနေကကန်ချန်ကိုဒေါသထွက်နေတယ်ဆိုရင်လေသူ့ကိုပဲဒေါသထွက်လေဘကိစားနဲ့နီရှာဖို့ကိုအပြစ်တင်နေရတာလေကဲတောက်လိုက်တောက်လိုက်ဂျာရီအကုန်လုံးအမြန်တောက်လိုက်တော့ဒီလိုနဲ့ပဲနီရှာကတော့ဟာရီရှ်ကိုကောင်းကောင်းမမဂယူဆိုင်ပြီးတော့ပြုစုပေးနေခဲ့ပါတယ်တဖြစ်ဖြစ်နဲ့ဟာရီရှ်ကလည်းနီရှာရဲ့ပုံစံကိုသဘောကျနှစ်သက်လာခဲ့ပါတော့တယ်ဒီနောက်မှာတော့ဟာရီရှ်ကလည်းနီရှာနဲ့စကားတွေပြောပြီးတော့ရီမောပျော်ရွှင်နေခဲ့ပါတယ်တဖြည်းဖြည်းနဲ့ဟာရီရှေကျမရဲ့အခြေအနေကအရင်တော့ကနဲ့လုံးဝမတူဘဲနဲ့ကောင်းမွန်လာခဲ့ပါပြီ။ဟာရီရှေမင်းအခုလိုမျိုးအမြန်နေပြန်ကောင်းလာတာကိုငါကတော့လုံးဝကိုမယုံကြည်နိုင်ဘူး။မင်းရဲ့ခြေထောက်ကလုံးဝကိုပြန်ကောင်းသွားတယ်။ဒါကတကယ်ကိုထူးဆန်းအံ့ဩဖွယ်ရပဲ။မင်းရဲ့ခြေထောက်ကအခုဆိုရင်တော့အတော်လေးကိုအဆင်ပြေလာပြီ။ဒါပေမဲ့နည်းနည်းလေးတော့အားဆိုင်ပြီးလမ်းလျှောက်တာမလုပ်သေးနဲ့အောင်နော်။ပြီးတော့ရင်တော့စေယုံကိုအမြဲတမ်းလာပြီးတော့ဆေးစစ်မှုတွေလုပ်နေပါ။ဒီနောက်မှာတော့ဟာရီရှေကျမရဲ့အခြေအနေကလည်းလုံးဝကိုနေပြန်ကောင်းကျမသွားခဲ့ပါရည်။ဒီမှာတော့ကန်ချန်ကဟရီရှ်ကိုအိမ်မှာလာတွေ့ခဲ့ပါတယ်။နေငါ့အိမ်ကိုဘာလုပ်တာလဲ။ဘာကိစ္စရှိလို့ရောက်လာတာလဲ။ကျမရှင်တို့အိမ်မှာရှိတဲ့အလုတ်သမားနေရှာကိုဈေးမှာတွေ့လိုက်တယ်။သူနဲ့တွေ့ပြီးတော့ကျမအတီးခဲ့ရတာကရှင်လောင်းဝကိုနေပြန်ကောင်းကျမသွားပြီဆို။ဘလို့မဆိုရှင်ကလည်းကျမကိုအရန်ချစ်တယ်ဆိုတော့ကျမတို့ရဲ့ဆက်ဆံရေးကိုအခွင့်အရေးတစ်ခုလောက်ပေးရင်ကောင်းမလားဆိုပြီးတော့စဉ်းစားကြည့်မိပြီးလာခဲ့တာပါ။ဒါပေမဲ့မင်းကတိတ်မကြခင်လက်ထပ်တော့မှလေဟုတ်တယ်မလား။မဟုတ်တာကျမအဲ့ဒီကောင်လေးကိုသဘောမကျပါဘူး။အဲ့ဒါကြောင့်ကျမငင်းလိုက်ပြီရှင်ကလည်းအခုနေပြန်ကောင်းသွားပြီဆိုတော့ကျမတို့နှစ်ယောက်အမြန်ဆုံးပဲလက်ထပ်လိုက်တင်ဒီလိုလောက်ကြတာပေါ့ငါတို့တိတ်မချခင်ပဲလက်ထပ်ကြမယ်လေကန်ချန်ကြီးခဏလောက်ထားလိုက်စမ်းပါဘာလဲရှင်ကအရန်ကိုပျော်လွန်းလို့ကျမကိုဖတ်ထားခြင်းလို့လားနေရှာကြီးကန်ချန်ကိုတခါတည်းအပြင်ကိုလိုက်ပို့ပေးလိုက်ပါသူအပြင်ကိုရောက်သွားလို့ရှင်တော့တကားကိုတခါတည်းပဲတတိစာပိတ်ထားလိုက်တော့ဘယ်သူမှပြန်ဝင်လာလို့မရအောင်လို့ငါ့အိမ်မှာတံမိုးမရှိတဲ့အရာတွေကိုဘယ်တော့မှထားခွင့်မပေးဘူးဟာရီရှ်နေရာကအခုအချက်ခွဲနေရပဲနေငါ့အကြောင်းသိစေရမယ်နေရဘောမှာငါလိုမျိုးမင်းကလေးကိုဘယ်တော့မှအထက်ပြီးတော့ရှာမှာမဟုတ်ဘူးစောင့်ကြည့်နေလိုက်ကန်ချန်ကလည်းဒီလိုနဲ့ဒေါသထွက်ပြီးတော့အိမ်ကနေထွက်သွားခဲ့ပါလေအမေကျွန်တော်လုပ်တဲ့အလုပ်ကမှန်တယ်မဟုတ်လားတားလေးလုပ်ခဲ့တဲ့အလုပ်ကမှန်တာပေါ့ကန်ချန်လိုမျိုးအရန်လောဘကြီးပြီးတော့ဒီကောင်ဆန်တဲ့မင်းကလေးကငါ့တားလေးနဲ့မလိုက်ဖက်ပါဘူးသိပါတယ်အမေရဲ့တားအတွက်ဘလို့မင်းကလေးမျိုးကအဆင်ပြေလဲတားအတွက်ဘလို့မင်းကလေးမျိုးကအသင့်တော်ဆုံးလဲဆိုတာကိုတားသိရဲ့အဲ့ဒီမင်းကလေးကတော့နေရှာပဲဟုတ်ပါတယ်အမေကျွန်တော်နေရှာနဲ့လက်ထပ်ချင်တယ်ကျွန်တော်သိလက်သိတယ်အမေအမေကကျွန်တော်တို့ရဲ့မင်္ဂလာဆောင်ကိုသဘောတူမယ်ဆိုတော့ကိုလေဟာရီရှေရှင်ဒါဘလို့စကားတွေပြောနေရလေအတော်ရေးသူ့ကိုရှင်းပြလိုက်ပါဦးကျမကသူ့လက်ထက်ရမယ်မင်းကလေးမဟုတ်ပါဘူးဒီအိမ်မှာအလုပ်လုပ်နေတဲ့အလုပ်သမားတစ်ယောက်ပါ
ကျမကဘလို့ဖြစ်ပြီးအားလုံးနဲ့အတူတူဒီအိမ်မှာအတူတူနေလို့ရမှာလေ။သမီးလေးနေရှာနေရလေအရှမ်းကိုတော်ပြီးထမ်းမြတ်တယ်။ရှင်ကျင်းမှုရှိပြီးနားလည်မှုရှိတဲ့မိန်းကလေးတယောက်ပဲ။နောက်ဆုံးမှာတော့နင်းကဒီအိမ်မှာရောငါတို့ရဲ့နှလုံးသားထဲမှာရောနင်းရဲ့နေရာတစ်ခုကိုဖန်တီးပြီးသွားပြီ။တခြားတယောက်ဆိုရင်တော့ငါတို့တွေအကုန်လုံးကိုဒီလောက်ထိချင်းမြတ်လို့ပေးနိုင်မှာမဟုတ်ဘူးနဲ့တူတယ်။အမြန်ဆုံးပဲနင်းရဲ့မိဘတွေနဲ့စကားပြောပြီးတော့ဒီမင်္ဂလာဆောင်ကိုဆီစဉ်လိုက်ကြတာပေါ့။ဒီလိုနဲ့နေရှာကလည်းဖြစ်တရားဒေဝီကိုဖတ်ချခဲ့ပါရီ။နီရှာဆိုတဲ့ကောင်းမွန်တဲ့မင်းကလေးတယောက်ကိုဟရီရှ်ပိုင်ဆိုင်ဝင်ရသွားခဲ့ပါရီ။အားလုံးရဲ့သဘောတူညီမှုနဲ့တို့နှစ်ယောက်စလုံးကလည်းတိတ်မကြခင်မှာလက်ထပ်သွားခဲ့ကြပါရီ။ဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။